ရူကီနိုင်ငံအနောက်ဘက်ကတီဂတ်တက်ခရိုက်ဘက်မှာခီးသည်တင်ယထာတစီတနင်္ဂနွေနေ့ကတိမ်းမောက်ခဲ့လို့အနည်းဆုံးလူ10ယောက်သေဆုံးပြီးအများအပြားထိခိုက်ဒဏ်ရာတွေရရှိခဲ့ကြပါတယ်။သေဆုံးသူရေအတွက်ကိုကျန်းမာရေးဝန်ကြီးဌာနကအတည်ပြုခဲ့ပြီးဒဏ်ရာသူပေါင်း83ယောက်ရှိတဲ့အကြောင်းပြောပါတယ်။မိုးတဲထန်လွန်းတာကြောင့်ရွှွန့်နေဖုံးလွှမ်းပြီးယထာလမ်းချော်တိမ်းမောက်ခဲ့တာဖြစ်တယ်လို့ဒေသဆိုင်ရာအာဏာပိုင်တွေရဲ့ပြောဆိုချက်ကကိုးကားပြီးတူရကီပြည်တွင်းသတင်းတွေကဆိုပါတယ်။ရူနိုင်ငံရဲ့နေဆက်ချင်းထိဆက်နေတဲ့နေရာကနေအစ္စတန်ဘူမြို့တော်ကိုထွက်ခွာလာတဲ့ဒီယထာတွေမှာခီးတဲ့စုစုပေါင်း360လိုက်ပါလာခဲ့တာဖြစ်ပါတယ်။မောက်သွားတဲ့ယထာသွဲအထဲမှာကျမတို့ရှိနေတာပါ။စကပ်ပိုင်းလေးအတွင်းမှာပြောင်းဆန်သွားတာပဲ။တချို့ကချက်ချင်းပဲအသက်ထွက်သွားပြီးတချို့ကတော့ခြေထောက်တွေညက်နေကြတယ်။တကယ်ကိုဆူဆူရွရွပါပဲ။